အားလုံးမင်္ဂလာပါကဲအခုဆိုရင်ကျွန်တော်ဝိတ်ချတာအားလုံးမမြင်တဲ့အတိုင်းပါပဲခင်ဗျာကျွန်တော်ဒါဖိုတိုလည်းမလျှော့နိုင်ပါဘူးဒါဗီဒီယိုပါနော်ကဲစွတ်ကြယ်တွေပါတွေအဲ့လိုမျိုးပွန့်ပွန့်လင်းလင်းလေးကျွန်တော်ဝိတ်လို့ရသွားပြီခင်ဗျာနော်အဲ့တော့အဲ့မှာကျွန်တော်ဘာပြောချင်တာလဲဆိုတော့ဗောနော်ကျွန်တော်ဝိတ်ကိုချရင်ကျွန်တော်ကလေတစ်ခုတစ်ခုလုပ်တယ်ဆိုရင်ကျွန်တော်အရန်တော့ဇွဲရှိတယ်အဲဇွဲရှိတော့ကျွန်တော်တအားကြီးချလိုက်တဲ့အချိန်မှာအခုကျွန်တော်တိုင်ရွန်နဲ့ကျွန်တော်ဇလန်းတွဲရိုက်နေတော့တိုင်ရွန်ကကျွန်တော်မြင်တော့ပြောကိုကြီးတဲ့ကိုကြီးကိုကြည့်ရတာညီလေးအားမရတော့ဘူးတဲ့အဲ့လိုကြီးမချပါနဲ့တဲ့ကိုကြီးလဲသွားလိမ့်မယ်တဲ့ဆိုတော့ဩအားနဲ့ဟုတ်တယ်အဲကျွန်တော် fit မဖြစ်ဘူးပေါ့နော်အဲ့တော့ကျွန်တော်အခုလောလောဆယ်ပါလို့လဲဆိုတော့ကျွန်တော် weight ချတဲ့အစီအစဉ်ကိုကျွန်တော်ခဏရက်လိုက်တယ်ရက်လိုက်ပြီးတော့ weight ထိန်းနေလေ weight ထိန်းနေပေါ့နော်အဲ့တော့ weight ကိုဘာနဲ့ထိန်းမလဲကိုချထားတဲ့ level ကနေလဲထပ်မတက်အောင်ပေါ့နော်အခုကျွန်တော်ကမတ်တင်စာရဲ့ဒီ diet plan ကိုကျွန်တော်စားတယ်အခုဒါကတော့မတ်တင်စာရဲ့3 day juice ကဒီမှာအားလုံးမြင်တဲ့အတိုင်းပါပဲဒီအသေးလေးကတော့ဒါနံပါတ်1 2 3 4 5 6 7အကုန်လုံးကဒီမှာအချိန်လေးတွေနဲ့အကုန်ပါပါတယ်နံပါတ်1ဆိုရင်မနေ့9နာရီမှတောက်ရမယ်အဲနံပါတ်3ဆိုရင်ဒါ10နာရီမှတောက်ဟယ်လိုဖြစ်ရမယ်အဲနံပါတ်4ဆိုရင်ဒီမှာ12နာရီမှတောက်ရမယ်အဲလိုလေးပေါ့နော်အဲနံပါတ်5ဆိုရင်3နာရီမှတောက်ရမယ်အဲဘေးကတော့ဒါတောက်ချင်လို့မျောနေတာပေါ့အဲကျွန်တော်ချစ်ချစ်ကအဲနံပါတ်6ဆိုရင်ညနေ9နာရီမှတောက်ရမယ်အဲဒီမှာနံပါတ်9ဆိုရင်ည9နာရီမှတောက်ရမယ်ပေါ့နော်ဒါလေးတွေကတော့ဒါကတော့ဒါမတ်တင်စာရဲ့အရန်နာမည်ကြီးတဲ့စုံးမကြီး juice ဒီကောင်ကရေလမိုက်တယ်ပန်းစည်းစိမ့်နဲ့လုပ်ထားတာမနေ့ဆိုအိယာထားရနဲ့ဒါလေးတောက်မယ်ဒါလေးတောက်ပြီးတော့ကျွန်တော်ကရေကို1 liter လောက်ကျွန်တော်တောက်တယ်ပြီးရင်ကျွန်တော်ခဏလေးဖျားမရှိခိုးခင်မှာ never land နေပါရှောက်ပြီးရတယ်ကျွန်တော်ဒါတောက်တယ်အရန်ကောင်းတယ်ဒါလေးကတော့မတ်တင်စာကျွန်တော်ကိုဒါမေတ္တာနဲ့ထပ်ပြီးတော့အာ coffee လေးပေါ့ဒီ coffee ဆိုရင်လည်းတော့ weight ချစီတယ်ပေါ့နော်ဒီ coffee လေးကဒါလေးကအဲ့လိုလေးတောက်တယ်ဒါလေးတွေကတော့အစ်စ်ထည့်ပေးတာပေါ့နော်အဲ့လိုဆိုတော့အခုကျွန်တော်ချစ်ချစ်ရောဒါဝိတ်ထိန်းနေပါတယ်အဲကျွန်တော်ချစ်ချစ်ကတော့အခုယောဂလည်းဆော့နေတယ်ပေါ့နော်အားလေးကိုကျွန်တော်မျှဝေပေးတာပါဒါလုံးဝမတင်စာစီကို join ပါမတင်စာနဲ့အဲဒါကျွန်တော်တို့ကျမ်းမာစွာနဲ့ဝိတ်ချလို့ရပါတယ်လို့ပြောချင်ပါတယ် okay เนาะ okay လားဘာလို့ပြောမောပါလားဆိုတာပြောရတာ okay ပါ